နာရသမျက်နာ၄သမျက်နာ၄မှာပဋိစ္စသမုပ္ပန်ဤအယပဋိစ္စသမုပ္ပန်ဤကိုကောက်တဲ့အခါမှာဆံရဆံရအကျိုးတွေကိုဖြစ်ပေါ်စေနိုင်တဲ့အကြောင်းတရားတွေကိုကောက်တာဖြစ်တဲ့အတွက်အကြောင်းတရား၁၁ပါးဒါကိုကောက်တဲ့နေရာမှာပဋိစ္စသမုပ္ပန်ကိုယူတဲ့အခါမှာလွယ်စေဖို့ဆိုပြီးတော့ပဋိစ္စသမုပ္ပန်အနုလောမဆိုတဲ့ပါဠိတော်လေးချဲ့ပေးထားတယ်ဒါဆံမေးပွဲအတွက်မဟုတ်ပါဘူးဒါသိထားဖို့အဲ့တော့အဲ့ဒီမှာကြည့်ရင်အဝိဇ္ဇာပစ္စယသင်္ခါရလို့ရေးထားရေအဝိဇ္ဇာဒီအကြောင်းတရားသင်္ခါရဒီအကျိုးပစ္စယပတ်ပြီးရင်သင်္ခါရပစ္စယဝိညာဏံကိုကြည့်ကြည့်အပြင်သင်္ခါရဒီအကြောင်းဝိညာဉ်ဒီအကျိုးဒီပုံစံယူသွားမှာဒါဆိုကြည့်ကြည့်အပြင်သင်္ခါရဆိုတဲ့သဘောတရားဒီအကျိုးနေရာမှာလည်းရှိနိုင်တယ်အကြောင်းနေရာမှာလည်းရှိနိုင်တယ်ဝိညာဉ်ကလည်းအကျိုးရှိတယ်အကြောင်းရှိတယ်ဒီလိုပုံစံဆက်သွားမယ်နော်ဒါလေးသိရမယ်အဲ့တော့ဒီဒီယူမယ်ဆိုရင်အကြောင်းလေးကိုကောက်ကြည့်မယ်ဆိုရင်အကြောင်းလေးတွေကြီးပဲလိုင်းတာပြီးတော့ဖြစ်ဖြစ်လက်ချိုးပြီးတော့ဖြစ်ဆိုကြည့်အဝိဇ္ဇာဒီအကြောင်းတရားနံပါတ်1အဝိဇ္ဇာသင်္ခါရဝိညာဉ်နာယုသလာယေဒနာဖတ်တာဝေဒနာတဏ္ဏဥပဒံဘဝဇာတိဒီထိမှရက်သွားမယ်အကြောင်းတရားဘယ်နှပါရှိလဲ7ပါးအဲ့ဒီအကျိုးတရားဒီကြတော့ကောက်တဲ့အခါကျတော့အကျိုးတရားကိုယူတဲ့အခါကျရင်နော်အဝိဇ္ဇာပြန်စမှာပဲဒါပေမဲ့အဲ့ဒီအဝိဇ္ဇာရဘယ်ဒီအကြောင်းမှာပါတဲ့အဝိဇ္ဇာပစ္စယသင်္ခါရမှာပါတဲ့အဝိဇ္ဇာမဟုတ်ဘူးအာတဝကြောင့်ဖြစ်လာတဲ့အဝိဇ္ဇာအဲကြောင့်အာတဝသမှုရိယာဒီမှာအဝိဇ္ဇာလာမယ်အဲ့တော့အဝိဇ္ဇာပြီးအနောက်ကဥစ္စာကိုကောက်ရမယ်နော်ပစ္စယပန်နေရာကောက်မယ်ဆိုရင်အာတဝကြောင့်ဖြစ်မယ်အဝိဇ္ဇာရင်းနေနော်အာတဝကြောင့်ဖြစ်တဲ့အဝိဇ္ဇာပြီးရင်ပါလာမယ်သင်္ခါရဆိုအဝိဇ္ဇာဖြစ်မယ်သင်္ခါရနောက်ကဥစ္စာအဲ့တော့ဓမ္မမိတ်ဆွေတို့ကမမြင်ရင်အဝိဇ္ဇာသိစရာသင်္ခါရမှာပါတဲ့အဝိဇ္ဇာဆိုတာကအကြောင်းဖြစ်တဲ့အတွက်ကြောင့်အကြောင်းဟုနာဆိုသွားတဲ့7ပါးကိုလေအယောင်တစ်မျိုးနဲ့လိုင်းကြထားလိုက်သဘောပေါက်လားမသိဘူးရင်းနေနော်နောက်တစ်ခါအဝိဇ္ဇာသိစရာသင်္ခါရရဲ့အရှိမှာပေါ့အပေါ်လေးနားမှာကိုယ့်ကိုရေးထားလိုက်အာသဝသိစရာအဝိဇ္ဇာပေါ့ဟုတ်လားအာသဝပစ္စယအဝိဇ္ဇာအဲ့ဒီမှာပါတဲ့အဝိဇ္ဇာကိုကြတော့တခြားတရားနဲ့တားလိုက်အဲ့ဒါအကျိုးမဟုတ်ဘူးလားအာသဝသည်အဝိဇ္ဇာရဲ့ပါလေအာသဝသည်အဝိဇ္ဇာရဲ့ပါလေအကြောင်းတရားဒါပေမဲ့အဲ့ဒီအကြောင်းတရားဒီပရိစ္ဆေသမုပ္ပါဒ်မှာကောက်မှာမဟုတ်ဘူးနော်ညင်းနေနော်အဲ့ဒီအာသဝမှာလေဒီမှာမိတ်ဆွေတို့ကျွန်တော်တို့သင်ခဲ့ဘူးတယ်အာသဝတရား၄ပါးရှိတဲ့ထဲမှာကာမသဝဘဝသဝဒိဋ္ဌသဝအဝိဇ္ဇာသဝအာသဝဆိုတာဉာဏ်မျက်စာစိန်လုံထားတယ်စိန်ရင်အရဲ့မဟုတ်ဘူးလားအဲ့တော့အဲ့ဒီစိရင်အရက်နဲ့တူတဲ့ဒီအာတဝမှာကျတော့ထက်ကထုံတဲ့အဝိဇ္ဇာတဝစီအဓိကရှင်းရှင်းဝိဇ္ဇာကြောင့်နောက်ဝိဇ္ဇာဖြစ်တယ်မလားမှတ်မိရဲ့မလားဒါကြောင့်ဒီနေရာမှာအာတဝပြည့်စရာအဝိဇ္ဇာမှာအဲ့ဒီအဝိဇ္ဇာကိုလိုက်တားလိုက်ရင်အဲ့ဒါပါလေအကျိုးတရားအဲ့ဒါအကျိုးတရားတွေကောက်ကြည့်ရင်အာတဝပြည့်စရာအဝိဇ္ဇာမှာပါတဲ့အဝိဇ္ဇာဒီအကျိုးတရားနံပါတ်1ပြီးရင်ဝိဇ္ဇာပြည့်စရာမှာသင်္ခါရမှာပါတဲ့သင်္ခါရဒီပါလေနံပါတ်2ဟုတ်တယ်လားအဲ့တော့အဲ့ဒီအရာလေးတွေလိုက်တားသွားကြည့်ပြီးဆိုကြည့်အောင်အဝိဇ္ဇာသင်္ခါရဝိညာဉ်ဝိညာဏံအဝိဇ္ဇာသင်္ခါရဝိညာဏနာမရူပံသလာယေဒနံဖတ်ဖို့ဝေဒနာတဏ္ဏာဥပါဒါနံဘဝဇာတိသရမရဏဟုတ်လားတောကပိတွေပါတွေပါပါမယ်အားလုံးဘယ်နှချက်ဘယ်နဲ့ချက်ဟောစုံကြည့်တာဘယ်နဲ့ချက်ဘယ်နဲ့ဆက်ချက်ပါမလဲပြန်ပြီးလက်ချိုးကြည့်ပါဦးဟောစုံရင်းနဲ့မချိုးသွားဘူးဒါမှမဟုတ်ကဏ္ဍလိုက်မတက်သွားဘူးကြည့်စုံမယ်ဝိဇ္ဇာဘယ်နဲ့ချက်လဲဆက်နဲ့ချက်အကျိုးတရားဘယ်နဲ့ချက်ဆက်နဲ့ချက်အကြောင်းတရားကဆက်တဲ့ချက်အကြောင်းတရားသည်ပရိစ္ဆသမုပ္ပါဒအကျိုးတရားသည်ပရိစ္ဆသမုပ္ပန္နသိနေကြရမယ်ဟုတ်ပြီနော်ဒါကြောင့်ပြောချင်တာကအဝိဇ္ဇာဆိုတဲ့တရားလေးကိုကြည်ရင်ပဲရှေးဝိဇ္ဇာသဝကြောင့်နောက်အဝိဇ္ဇာဖြစ်တယ်ရှေးဝိဇ္ဇာသဝသည်အကြောင်းနောက်အဝိဇ္ဇာသည်အကျိုးတခါအဲ့ဒီအဝိဇ္ဇာသည်အကြောင်းသင်္ခါရသည်အကျိုးဒီလိုပုံစံသွားလားမသွားထားဘူးလားသွားထားတယ်မြင်ရမယ်အဲ့တော့အခုလောလောဆယ်ဒါလေးသိခဲ့ရင်တော်ပြီ